ဖြစ်လို့လဲဆိုတော့ဒီတော့အများစိတ်ကောက်တတ်တယ်စိတ်ကောက်ပြီးတိုင်းပြန်တွေးတဲ့အခါဘာရင်မဟုတ်ပဲနဲ့ကို
ော့စိတ်ကောက်တာနေရာနေတယ်အချမ်းညာဘာမှထူးထူးထွက်ထွက်ရှိပဲနဲ့စိတ်ကောက်တာနေရာနေတော့တငယ်ချင်းကောင်းကြီးအများကြီးပြီးတော့ဆုံးရှုံးရပါလေဘုရားတဲ့သူတို့လည်းပြောနေနော်အိမ်တော်ကြတဲ့အချိန်ဒီစိတ်ကောက်တာမပြေဘူးရှင်အိမ်တော်ကကြလာတာအိမ်တော်ပွဲမှုခဏခဏဖြစ်တယ်တပီတော့စိတ်ကောက်တော့စိတ်ကောက်တဲ့တန်လို့ယောက်ျားဖြစ်တဲ့လို့မခံနိုင်ဘူးပေါ့နော်သူလည်းအမြင်စင်လာတယ်ဒီစိတ်ကောက်တဲ့အချင်းကငါဖြောက်ချင်တယ်ဖြောက်လိုက်ရှင်ဘာမှလည်းအကြောင်းအရာမဟုတ်ပဲနဲ့ခဏခဏငါစိတ်ကောက်နေတယ်မကောင်းဘူးလို့လည်းသူလက်ခံတိလည်းပဲတိတယ်သူကအပြင်းရတာနဲ့သူဘလို့မှထိတ်လို့မရလုံးလို့မရအဲ့ဒါဘုန်းကြီးစီရတယ်ရှင်ကြားတဲ့တပည့်တော်တရားတော်တော်နာတယ်ကွာပမောက္ခကျောဆရာပဲတရားတွေတော်တော်လေးနာတော့စိတ်မကောက်ချင်တော့ဘူးတဲ့တပည့်တော်စိတ်ကောက်တာပင်မနဲ့ပေါ့နော်သူစိတ်ထဲမှာစိတ်ကောက်ရတာပင်မနဲ့လို့သိလားအရင်ကတော့စိတ်ကောက်ရတာဆိုတော့ပင်မနဲ့လို့မသိဘူးအာအာရှိစိတ်ကောက်နေရတယ်ပြီးရောအခုကြတော့စိတ်ကောက်ရတာတပည့်တော်သိပင်မနာပဲဗျာဘာလို့လဲဆိုတော့အပြစ်ကိုသိဘာမှအကျိုးရှိဘူးဆိုတာတပည့်တော်သိဒါပေမဲ့ထိန်းလို့မရဘူးဟဲ့လားလောကမှာတိလချိုးဖောက်တဲ့ပုဂ္ဂိုလ်တိုင်းစိတ်ကောင်းမရှိတဲ့ပုဂ္ဂိုလ်တွေမဟုတ်ကြဘူးစိတ်ကောင်းရှိပြီးတော့မှတချို့ကြတော့လည်းပဲအကျင့်မကောင်းဘူးဆိုတာရှိတယ်နိစိတ်တော်ကောင်းတယ်အကျင့်ကတစ်ခါတစ်ခါမထင်ရတော့အောင်ဖောက်ပြန်ပေါ့နော်မထင်ရတော့ဖောက်ပြန်နေတယ်ဆိုတာသူကိလေသာသူမထိန်နိုင်ဘူးလေလောဘဆိုတဲ့ကိလေသာမထိန်နိုင်ဘူးဒေါသဆိုတဲ့ကိလေသာမထိန်နိုင်ဘူးလောဘဆိုတာအရာချင်းတာပေါ့ပြောမယ်ဆိုအချင်းကြီးပေါ့နော်လောကမှာလောဘဆိုလူချင်းတာတစ်ခုလည်းပြောလို့မရဘူးလေဖြစ်ချင်းတာတွေလူချင်းတာတွေကိုယ်လူဆန္ဒအတိုင်းဖြစ်အောင်လုပ်တာလေလောကမှာဖြစ်တဲ့ဒုစရိုက်တွေအကုန်လုံးကိုကိုစားပြုတာဒါလည်းပဲလေတောဘတွေဒေါသတွေအကုန်စားပြုတာပဲအဲတော့လောဘဒေါသတွေရဲ့ကိုစားပြုထားလို့ဖြစ်တဲ့အရာရဲ့နာမည်တွေအများကြီးတက်လာပေါ့နော်ရာဇဝမှုတွေပေါင်းစုံနာမည်ပေါင်းစုံနဲ့တက်ထားတာဒီလောဘတွေဒေါသတွေမောဟတွေအခြေခံတာပဲလေဟုတ်လားအဲ့တော့ထောင်ထဲမှာရှိတဲ့ပုဂ္ဂိုလ်ရဲ့ရာဇဝမှုတွေကိုတန်းစီပြီးရေးလိုက်လို့ဆိုရင်ရာဇဝမှုပေါင်းထောင်ကျော်မယ်။အာသူကပါမှုသူကဘလို့မှုဟိုလူကဘလို့မှုပေါင်းဘယ်အမှုပဲဖြစ်ဖြစ်အရင်ခံကတော့ကိလေသာပေါ့မဟုတ်လား။ဟုတ်တယ်။တလုံးနဲ့ပြောရင်ကိလေသာအဲ့ဒီကိလေသာအချင်းချင်းပြီးတော့ထပ်ပြောလို့ဆိုရင်လောဘဒေါသမောဟပေါ့နော်။အဲ့ဒီတော့ဒါဒီချောင်းဖြစ်ဒီကြည့်တာရေသူကမနိုင်မနိုင်လို့တရားအားထုတ်ရတာဆိုပိုကောင်းတာပေါ့အဲ့တော့တရားအားထုတ်တဲ့ကြည့်ရခြင်းချက်ကကိလေသာကိုကန့်တွေ့နိုင်အောင်လို့ကိလေသာကိုအားနည်းအောင်ပြုဖို့ဟုတ်လားပြီးရင်ကိလေသာကိုအမြင့်ပြတ်ပယ်တတ်နိုင်ဖို့ဒီလိုအဆင့်နိုင်သွားရမှာပေါ့ဟုတ်လားပထမဆုံးတော့ကံတွေ့နေရမယ်အားနည်းအောင်ပြုမယ်ပြုပြီးတော့ဖယ်ရှားနိုင်တယ်တခါတည်းတော့မပင်နိုင်ဘူးလေအားနည်းရဲ့ရှင်ကိုတော်တော်ဟုတ်တယ်နော်ဆိုတော့တရားအားထုတ်တဲ့အခါမှာယောဂီကတွေ့ခြင်းနာလေးမြင်ခြင်းနာလေးကိုယ့်ရဲ့သမတ်ချက်တွေကိုဘေးဖယ်ထားပြီးတော့ကိုယ့်ရဲ့လုပ်ငန်းမှာလောဘမဖြစ်အောင်လုပ်နေရတာဒေါသမဖြစ်အောင်လုပ်နေရတာဒါသတိထားဖို့ပို့တယ်ဟုတ်လားရှုွက်ကိုလေကဲရှုနေတဲ့ရှုွက်ကိုကြည့်လိုက်တယ်ဒီရှုွက်ကိုကိုဘယ်လိုခံတီးနေတယ်လဲပေါ့နော်ဒီရှုွက်တစ်ခွက်ကိုအလုံးဒီမှာအစ်စ်မပါတော့သူကဟိုရှုွက်တွေအသေးစိတ်မပြောပြဘူးကိုရှုနေတဲ့ရှုွက်တွေတစ်ခုကိုရှုနေတယ်ရှုနေတဲ့အချိန်မှာ
ကိလေသာကိုထိန်းချုပ်ဖို့နေနေတာကကိလေသာပဲဖြစ်တယ်။
ตะกี้เนี่ยดาไปขึ้นนี่ดาเว้ยเนี่ยอายามูนี่ไม่ผิดหรอกฉินนึงมูก็เลยไม่ผิดหรอกสิทธิ์ที่อะไรเนี่ยล่ะสิทธิ์ที่ลีลาเนี่ยไอ้ชุกะพอมันไม่เปรอหรอกเตียพอมันเลยยังจริงว่าอาเปรอล่ะลุลุเลยยังไม่ถึงมาอูดีนี้ก็กางเลยขึ้นเนี่ยโหนี้ก็กางเลยขึ้นเนี่ยดิรู้ผิดล่ะพอเนาะสุนนุนี่เว้ยกางเนาะไม่รู้ โมกุนีเนี่ยจะมาเว้ยอศีเจรหลุโลอะหลุผิดล่ะเนาะเตงกูเสียรานี้เนี่ยจะมาเว้ยพุทธะหลุโลอะหลุผิดล่ะแต่กูก็ยืนเย็นเนี่ยสันนะตะโบทามาในเดชะก็တော့อาถุมัวเลยเว้ยลำมาได้มายောက်ล่ะปะเนาะลำมาได้มายောက်นี่แหละก็อลุ่มมันไม่เปรอတော့เว้ยเนี่ย ที่ลุบออกมาตะเนียะที่ทวาละตะที่ทวาละแล้วคุณนี้กางนูนูดีนี้กางนูนูผู้ยิตาตวากางนูนูดียิตาตวายกางนูนูอาโหวามะผู้ยิตามะเอ่ออศีเมเอ็งดิโลรีผิดละบ่นี่ดิโลรีผิดละพ่อผู้เตียยิตาสอนย้ายตวาจังบ่ตะคู่เลยเนี่ยปีตบอกป่าวเนาะ ตบอกป่าวนี่ตะคู่เลยเนี่ยปีเลยตะเนียเลยเนี่ยปีเลยอีอีซีซีลุกๆเลยยาตบอกป่าวน้าเลยสิจิตตาตวาบ่ดอกไม่รู้จิตตาตวาบ่รู้จิตตาพ่นเนี่ยเฉยๆสร้างเนี่ยไม่รู้ดีมาละอาทุกข์กูอ่ะกูตะเกณฑ์อาทุกข์ก็ดอกล่ะพอกูอ่ะกู ยิกตาเป็ดทาได้เฉยเป็ดทาได้อยู่တော့မဟုတ်ဘောလေจิตตาမဖွင့်ခဲ့ခြင်းဒီမှာလူမရှိတဲ့အချိန်မှာကိုယ့်အကိုအေးအေးဆေးဆေးလေးလာအားထုတ်ကျူးစမ်းလို့ဆိုဖြစ်နေတာပေါ့ဟုတ်ဘူးလားပို့တော်ကောင်းနေတယ်နားလည်းလို့ဆိုရင်အများကြီးကသာဒီလိုအများကြီးရှိတော့ရှိသေးတယ်ကိုယ့်ကိုတရားဖဲတင်မှာလာအားထုတ်နေကောင်းတော့ပေါ့တချို့လည်းဒီမှာတရားဖဲတစ်ခါခါလာတာရှိပါလာလာရှိရဆိုရင် เตียนอาถุฏฐานอเปญน่ะผิดอย่างเงี้ยตุเห็นกูโกโกเห็นกูโกပြီးတော့เตียนอาถุฏฐานเนี่ยအပိုင်းဖြစ်တာများများပေါ့လေဒီကြောင်ကယောဂီဟောင်းနေတဲ့စကားလေးပြောအဖော်ဒီလာလုပ်ပြီးတော့ပြီးပြန့်သွားတာပါပဲကြီးလိုက်ပါတရားမှရသွားတာမျိုးရှိဘူးပေါ့အဲ့လိုတော့လုပ်လို့မရဘူးလေเนาะ တရားတကယ်လုံးမယ်ဆိုတကယ်အာထုတ်ပေါ့ဘယ်သူနဲ့မှမိတ်ဖွဲ့စကားပြောရမှာလို့တရားအာထုတ်တဲ့ခါမှာအမတန်အစင့်နေတဲ့တရားအာထုတ်တဲ့ခါမှာအစင့်နေတဲ့နေထားနေမလို့ပါအမှုအစင့်နေမလို့ပါအမတန်မြတ်တဲ့တရားအဲ့ဒီတရားကိုလုပ်တဲ့ခါမှာဘာမှဟုတ်တဲ့နေကြတဲ့စိတ်နေစိတ်ထားနေတဲ့အလုံးမလို့ခုလို့ပဲပေါ့အဲ့ဒါတော့ကျေစိုက်ခုလို့ပဲနော် เนี่ยสอนเนี่ยเตียอินทร์สิ้นเนี่ยดิหอดแล้วก็คุณน่ะပြောသလိုရည်ရွယ်ချက်ရှင်မှန်းချက်မိမိရဲ့စိတ်နေစိတ်ထားလောဘကြီးနေလို့ဖြစ်ခုမာဝရိနဲ့ဆရာတော်ပြန်ပြောတာရှိတယ်စကားတစ်ခုပေါ့ဆရာတော်ကတော့ပြန်ပြန်လေးပြန်ပြောတာပဲဒါပေမဲ့ဆရာကြီး၃နဲ့ဆိုတဲ့ရင်းကိုချိန်တာပြော တရားကိုကျင့်သောသင်္စိတ်ကတင့်တရားကိုပြန်ပြီးတော့တားလိုက်ပါဟုတ်လားတရားကိုကျင့်တဲ့သင်္စိတ်ကတင့်အားထုတ်တဲ့တရားကိုပြန်ပြီးတော့တားလိုက်တယ်ဒါဆရာလေးသုံးတဲ့စကားလုံးလေးပေါ့လေအဲ့တော့ဒီဓမ္မသားကြီးကောင်းကောင်းပါတရားသိကျင့်သောသင်္စိတ်ကဟုတ်လား တင်အားထုတ်တဲ့တရားကိုပြန်ပြီးတော့ဖတ်ဖို့လုပ်ရတယ်။တိကျင်ရုံကတိဖို့ဘုရားပေါ့။ဟုတ်လား။တိဖို့ရည်ကြီးလာချင်းလား။နော်။တိကျင်တယ်တိဖို့တန်လဲပါ။တိကျင်တယ်ဆိုတဲ့အတိုင်းမှာလည်းတိုင်းတာရှိတာပေါ့။တိကျင်လို့မြင်ရတော့ဘယ်လိုအတင်းပြရမလို့ဘယ်လိုမဟုတ်ဘူးလေ။ဟုတ်လား။ ရှိတဲ့အတာကိုတိဖို့ပဲမရှိတဲ့အတာကိုလမ်းမျောပြီးတိအောင်လုပ်ရတာမဟုတ်ဘူး
ပရမတ္ထပေါက်တယ်လို့အာသနယ်လို့လည်းဒါပရမတ္ထပေါက်တာဖြစ်လိမ့်မယ်ဆိုလက်ရှိရပြတ်သွားပြီတော့ဟုတ်တယ်မလားလက်ရှိရပျောက်သွားပြီအသိဉာဏ်ရပျောက်သွားတော့စိတ်ကူးတွေရောက်ရအောင်
အဲ့ဒီစိတ်ကူးတွေကလည်းဆန်းကျင်ပြီးတော့ကျင့်ဥပွဲကောင်းရှုပ်ွက်ပေါ်မှာစိတ်ကူးရတယ်စိတ်ကူးရတယ်အမြဲတမ်းဆန်းကျင်တယ်စိတ်ကူးနဲ့ကြည်လင်စေတယ်စိတ်ကူးကိုကောင်းနေပေါ့နော်အပြင်မှာစိတ်ကူးရင်ကောင်းနေမှာကောင်းတာယောဂီကထိုင်ပြီးစိတ်ကူးပို့ပြီးတော့ကောင်းတရားတရားလေးနဲ့နည်းနည်းပါလေခါကြတော့အဲ့ဒီစိတ်ကူးကအမြဲတမ်းကျင့်ဥစရာကောင်းတော့အဲ့ဒီစိတ်ကူးကိုပဲမှန်တယ်